အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါရစေ။ဒီကနေ့မှကျမအနေနဲ့အစီအစဉ်မဆခင်မှာရှေးဥစွာတန်ရှင်းသောဝင်းရုံကိုခေါ်ဖိတ်ချင်ပါသေးတယ်။ထက်ကောင်းခင်မုံနိုင်ရှိတော်မူသောထာဝရမဆွာဖျားသိခင်ဂရရှင်ခြေစူးတော်ကြောင့်ဤအချင်းနိုင်အတွက်ကိုအထူးပဲခြေစူးတင်ပါရစေ။ဂရရှင်ကျမတို့နဲ့ဒူပါရှိဘေးဒနာတော်မှာဝင်းရုံတော်ပါရှိခြင်းအဖြစ်ကျမတို့ပြောသောသောအရာအလုံးသည်ဂရရှင်မုံတော်ထီရှားစင်နိုင်မမိကြောင်းအချင်းနိုင်ကို ခေါ်ရှင်လေးဝေး issue နာမပြေဆုတောင်းဆက်ကအနံပိုင်းဖပရားတခင်အာမင်ဒီကနေ့မှာကျွန်မအနေနဲ့ဒိုင်လအနာဂတိကျမ်းတဲ့ဂါဘီလာရဲ့အကြောင်းကိုပြောပြချင်ပါတယ်ကောင်းကင်တမန်ကြီးမြတ်တဲ့ကောင်းကင်နမံဖြစ်တဲ့ဂါဘီလာရဲ့အကြောင်းကိုတမန်ကျမ်းစာထဲမှာကြည့်မိဆိုရင်နှုနာမီတစ်ပါးပြီးတော့မိတ်ခေလာကောင်းကင်နမံဒီကောင်းကင်နမံနှစ်ပါးရဲ့နာမည်ကို တီတီကြကြပေါ်ပြထားပါဗျာအထူးသဖြင့်ဒီနေ့မှာဂါဗီလာရဲ့အကြောင်းကိုပြောပြတဲ့အခါမှာဂါဗီလာဆိုတဲ့ကောင်းကင်တမန်ရဲ့အ내ဒိတ်ပေကိုတမချန်းစာတဲမှာအတိအကျပေါ်ပြထားပါဗျာဒန်ယေလအနာကတိချန်းအခန်း10အငယ်7နှစ်မှာဖော်ပြခြင်းပါတယ်အချင်းဒန်ယေလမကြောက်နဲ့သင်သည်နားလေခြင်းက၎င်းသင်ဤဖျားသခင်ရှီမာကိုကိုကိုဆုံးမခြင်းက၎င်း စေပြတ်ထန်းတော်ပထနာပထမနိမဆာ၍တိဤစကားကိုကြားတော်မူပြီးသူစကားကြောင့်လဲငားရောက်လာပြီးဒန်ဟီလအနာဂတိကျမ်းအခန်း10အငယ်7နှစ်ကာဝိလဟာပြောင်းကြည့်တခါတမကျမ်းစာမှာအစ်မတန်အကြီးကြီးတဲ့ကောင်းငင်တမန်တစ်ပါးဖြစ်တယ်။ထာဝရလူအင်တစ်တော်စင်สาวတဲမှာသူကိုဖီးယားသခင်ရဲ့တားတော်ရာဓုပြင်းဒုတက်အကြီးဆုံးရန်ထူရတဲ့ကောင်းငင်တမန်ဆူပြီးတော့ပေါ်ပြတ်ထားပါတယ်။ တဲ့မဟာအောင်ကျမ်းမှာမိခေလကလည်းလွဲလို့ရှင်ကောင်းကင်တမန်ကြီးရဲ့အကြောင်းကိုပါပေမဲ့နာမည်ဖော်ပြခြင်းမရှိဘူး။ဒါပေမဲ့ဂါဗီလာဟာအထူးရွေးချယ်ထားတဲ့ကောင်းကင်တမန်တစ်ပါဖြစ်တယ်ဆိုတာကိုဖော်ပြကြပါတယ်။သူ့ရဲ့နာမည်အတိတ်ပဲကတော့ဖိယားသခင်ကြီးအကျွန်ုပ်စစ်သေးတော်ဖြစ်တယ်ဆိုတဲ့အတိတ်ပဲလေးရပါတယ်။တိုင်ရင်လာအနာဂတ်ကျမ်းတစ်ခုလုံးမှာဖြစ်ဖြစ်ခရစ်တော်နဲ့ပတ်သက်တဲ့အရာအားလုံးမှာဂါဗီလာကိုအဓိကအသုံးပြုထားတယ်။ဒါကြောင့် กาเบลาฮาคริสตอฟพวาเมเมอาจองดิပြီးတော့ဖြစ်ချင်းဆရာယိုဟန်မွေးဖွားလာမယ့်အကြောင်းတွေကဆက်ပြီးတော့သူဟာကိုရိုင်းကိုကြလောကကိုစင်းလာပြီးတော့ပြောပြတယ်ဆိုတာတွေ့ရတယ်။သူရဲ့အမှုတော်လုပ်ငန်းပြောင်းကြည့်တဲ့အခါကျတော့နောက်ဆုံးသူရဲ့အမှုတော်ထမ်းဆောင်တဲ့ကကတော့ယိုဟန်အမုတ်ကျွမ်းပါ။ญาတိတော်ရင်းနေချိန်မှာသူနောက်ဆုံးယူပါယုံရဖို့အတွက်ဒီกาเบลาဟာ စိလဘ ्रो ကိုတိုင်းပြောတာကတော့သူ့ရဲ့လောကမှာအလုလုတဲ့လူနဲ့လူသားနဲ့စကားပြောတဲ့နေရာနောက်ဆုံးပဲဖြစ်ပါတယ်ဒိုင်ယလနာကတိချမ်းတစ်ခုလုံးမှာပြောမယ်ဆိုရင်ဒိုင်ယလဟာဖရဲသခင်ကိုစကားပြောပြီးဆူတောင်းနေတဲ့အချိန်မှာအငြေပြီးတော့အာနေသွားပါတယ်ဒီချိန်မှာစိတ်တက်မကြဖို့အတွက်ဂါဗီလာဟာဆင်းလာပြီးတော့သူ့ကိုအားပေးတယ်တနည်းကြတော့ယူပါယုံရနေတဲ့ဒိုင်ယလချော်လဲနေတဲ့အချိန်မှာ ကောင်းကင်တမန်ဂါဗီလဟာသူ့ကိုညင်သာစွာဖြင့်ဖေးထုတ်ပြီးတော့မကြောက်ဖို့အတွက်လာပြီးတော့အားပေးပါတယ်။ထို့ပင်ဒါမကဘဲသူ့ကိုဒတင်း20ရဲ့အကြောင်းတွေကိုယူပါုံအားဖြင့်ဂါဗီလဟာလာပြီးတော့ဒန်ယေလကိုလာပြီးစကားပြောပါရတယ်။ဒါတိမကဘဲနဲ့နှင်းချင်းဆက်ယောဟမ်းရဲ့အချိန်မှဖြစ်ဖြစ်ခရစ်တော်မွေးဖွားလာတဲ့အကြောင်းကိုကိုရိုင်းကိုချဆင်းလာပြီးတော့လာပြောပြီးတော့ကြင်ညာပေးတယ်ဆိုတော့ကိုယ်တို့တွေ့ရပါတယ်။ဒါတိမကဘဲနဲ့ ဂါဗီလာဟာဆိုလို့ရှိရင်စိတ်ရှိပြီးတော့တီးခံတက်တယ်ကောင်းကင်တမန်တပါဖြစ်တယ်ဆိုတာတွေ့ရတယ်။ဘာလို့လဲဆိုတော့သူလူသားတွေနဲ့စကားပြောတဲ့အခါညင်သာစွာနှိမ့်ချစွာနဲ့ပြောတယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ကောင်းကင်တမန်များစွာရှိတဲ့အထက်မှာဂါဗီလာဟာအမတန်စိတ်ရှိပြီးတော့စည်တနာမြတ်တာရှိတဲ့ကောင်းကင်တမန်တပါဆိုတာကိုတွေ့ရပါတယ်။ကောင်းကင်တမန်ဂါဗီလာဟာဆိုလို့ရှိရင်သူ့ရဲ့အထူးခြားချက်ကအထူးသဖြင့် ခရစ်တော် ਨੇ ပသက်တဲ့အရာတွေအားလုံးသူမွေးဖွားလာမယ့်ဟာသူဖြစ်လာမယ့်အရာတွေအားလုံးကိုအတိကျသုံးတဲ့လူဖြစ်တဲ့တွေ့ခရစ်တော်ရဲ့အထူးကိုရံတော်တမှုလို့ပုံစံမျိုးဖြစ်ပါတယ်ဒါဒီမှာခပဲ ਨੇ သူဟာမီးလျံခဲ့သူ၎င်းနဲ့ဟေပြဲအခန်းကြီး၈ငယ်ခုနှစ်မှာလီကျဲသူ၎င်းလျှ мян ပေါ့ပါတယ်ဆိုတာတွေ့ရတယ်ကောင်းကင်နမန်ဒီဟာသူ့ရဲ့တဘာဝအားဖြင့်ဖရားရဲ့အမှုတော်ဆောင်တဲ့လူတွေအားလုံးဖြစ်တယ် ဒါဒီမကပဲ ਨੇ စစ်ကြဝလာတစ်ခုတုံးမှာတို့ကလူသားလူပဲတို့တွေလည်းဖန်ဆင်းချင်းခံရတဲ့လူတွေဖြစ်တယ်။ဒါပေမဲ့ဒီကောင်းကင်နမန်တွေရဲ့နာမည်ကိုအတိအကျဖော်တာကတော့အခုနပြောတဲ့အတိုင်းဂါဗေလာတပါးတဲ့နာမည်ဖော်တာဖြစ်ပါတယ်။ပြီးတော့နောက်ခရစ်တော်ဖြစ်တဲ့ကောင်းကင်တမန် ਨੇ ခိုင်းနှိုင်းထားတဲ့မိခေလတို့နှစ်ဦးသားလည်းတမန်ကျမ်းစာထဲမှာမှတ်တမ်းတင်ထားတာတွေ့ရပါတယ်။ဂါဗေလာဟာဆိုလို့ရှိရင်အမြဲတမ်းပဲဖျားသခင်အမှုတော်အတွက်ဆွေ ဒိုင်လဆဆုတောင်းတဲ့ချိန်မှာသူဆင်းပြီးတော့အနားမှာချက်ချင်းဖျားသိခင်ပါလို့ရှိရစွာကိုထမ်းဆောင်ဖို့အတွက်အဆင်သင့်ရှိနေပါတယ်ချစ်တော်မိစွေကြီးကိုမောင်မမအောင်တို့ဒီကနေ့ကျမတို့ဟာလည်းကျမတို့ပတ်ဝန်းကျင်မှာကျမတို့မိသားစုအတိုင်းဝိုင်းမှာဖြစ်ဖြစ်ဂါဘီလာကဲ့သို့ဖျားရဲမှုတော်ဆောင်ဖို့အတွက်အမြဲတမ်းအဆင်သင့်ရနေတော့သူများဖြစ်နိုင်ကြပါစေလို့အားလုံးကိုတိုက်တွန်းအားပေးချင်ပါတယ်ဂျေဇုမကြီးတင်ပါတယ်